ပြည်နယ်နိုင်ငံဒေါနန်းမြို့ကိုအမေရိကန်လေယာဉ်တင်သင်းမောဆက်ခဲ့ပြီးတော့ပြည်နယ်ကာကွယ်ရေးဝန်ကြီးကိုတရုတ်ကခေါ်တွေ့တယ်လို့သိရပါတယ်။တနည်းအားဖြင့်ပြောရရင်တော့တရုတ်ကပြည်နယ်ကာကွယ်ရေးဝန်ကြီးကိုခေါ်ပြီးတော့သတိပေးတာပဲဖြစ်ပါတယ်။တရုတ်ကာကွယ်ရေးဝန်ကြီးလီရှန်ဖူဟာပြည်နယ်ကာကွယ်ရေးဝန်ကြီးနဲ့တွေ့ဆုံစဉ်မှာနိုင်ငံစစ်တပ်ကြားအစင်းမြင့်ဆက်သွယ်ရေးနဲ့ပူးပေါင်းဆောင်ရွက်မှုမြင့်တင်ဖို့ပြည်နယ်နဲ့လက်တွဲဖို့ဆန္ဒရှိကြောင်းကန့်လန့်ပါတယ်။အမေရိကန်ရဲ့လေယာဉ်တင်သင်းမောကြီး USS Ronald Reagan ဟာပြည်နယ်နိုင်ငံဒါနန်မြို့စစ်ကမ်းကိုစွန်25ရက်နေ့မှာကြောက်ချရန်နာခဲ့ပြီးနောက်ခုလိုကာကွယ်ရေးဝန်ကြီးနှစ်ဦးတွေ့ဆုံမှုပေါ်ပေါက်ခဲ့တာဖြစ်ပါတယ်။ဝန်ကြီးနှစ်ဦးဟာပေကျင်းမြို့တော်မှာလက်ခံတွေ့ဆုံခဲ့တာဖြစ်ပြီးဝန်ကြီးဗိုလ်ချုပ်ကြီးလီရှန်ဖူကနိုင်ငံတကာချင်းလေးဟာဖေယိုဖေယဲနဲ့တွေ့ရောရှက်တင်ဖြစ်နေပါတယ်။အာရှပစိဖိတ်ဒေသရဲ့လုံခြုံရေးဟာစိန်ခေါ်မှုတွေနဲ့ရင်ဆိုင်နေရပြီလို့ပြောကြားခဲ့ကြောင်းတရုတ်ကာကွယ်ဝန်ကြီးဌာနကသတင်းထုတ်ပြန်ပါတယ်။တရုတ်နဲ့ BNL တို့ဟာ Socialist နဲ့ခီးလန့်တဲ့မှာနီးကပ်စွာအတူလက်တွဲပြီးပူးပေါင်းဆောင်ရွက်တဲ့ကြောင်းနှစ်နိုင်ငံရဲ့ဘုံမဟာဗျူဟာမျိုးအကျိုးစီးပွားကာကွယ်ဆောင်ရှက်ဖို့ဒေသတွင်းငြိမ်းချမ်းရေးနဲ့တည်ငြိမ်ရေးအတွက်အပြုသဘောဆောင်တဲ့ပံ့ပိုးမှုတွေလုပ်ဖို့လိုအပ်ကြောင်း BNL ကာကွယ်ရေးဝန်ကြီးဗန်ဗန်ခိုင်နဲ့တွေ့ဆုံစဉ်မှာလီရှန်ဖူးကပြောပါတယ်။နှစ်နိုင်ငံစစ်တပ်တွေကြားဆက်ဆံရေးပုံမှုကောင်းမွန်လာကြောင်းတရုတ်စစ်တပ်ဟာဆက်ဆံရေးအဆင့်အသစ်တစ်ခုစီကိုတိုးမြှင့်ဖို့ဆန္ဒရှိပါကြောင်းလီရှန်ဖူးကဆက်ပြောပါတယ်။ဒီလိုနေတဲ့မိုဒီဆက်ကမှုဟာဗီယက်နမ်စစ်ပွဲပြီးကတည်းကအမေရိကန်လေယာဉ်တင်သင်းအနေနဲ့တတိယကျင်းဆက်ကမှုဖြစ်ပါတယ်။တောင်တရုတ်မြန်မာတရုတ်နဲ့အမေရိကန်တို့ဆက်ဆံရေးတင်းမာနိုင်ချိန်မှာအခုလိုမျိုးအမေရိကန်တို့ရဲ့လေယာဉ်တင်သင်းကြီးပေါ်ပေါက်လာတာဖြစ်ပါတယ်။ဒီအခြေအနေကိုတော့ဗီယက်နမ်ကလက်ခံပေမဲ့တရုတ်ဘက်ကတော့မလိုလားလို့သိရပါတယ်။ပြီးခဲ့တဲ့ရက်သတ္တဝါနိုင်ငံတွင်လီရှန်ဖူးဟာတောင်အာဖရိကနိုင်ငံရဲ့ကာကွယ်ရေးတပ်ဖွဲ့မှုထိုင်းစစ်တပ်အကြီးအကဲတို့နဲ့လည်းတွေ့ဆုံမှုရှိခဲ့ပေမယ့်အမေရိကန်ကာကွယ်ရေးဝန်ကြီးကတော့လက်ခံတွေ့ဆုံခြင်းမရှိခဲ့ဘူးလို့သိရပါတယ်။